တနေ့ကုန်စိတ်ကြည်လင်လန်းစွာဗီဒီယိုကွန်ဖရင့်ဇင်းနဲ့အစည်းအဝေးတွေပြုလုပ်နိုင်ဖို့တင်ကြားရေးတင်ယူရေးစနစ်တွေပြုလုပ်နိုင်ဖို့အတွက် Unlimited Data Internet နဲ့ LINE တိုင်းဆုံး 5GB Internet နဲ့ဆိုအားလုံးအဆင်ပြေသွားမှာပါရှင်။